ကျေးဇူးတော်လမ်းအသက်ကိုနောက်မှရှူမယ်ကော်ဖီကိုအရင်တောက်မယ်ငါ့ကိုငါအရင်ချစ်တယ်မင်းကိုချစ်တာအရင်ဖြစ်ခဲ့တယ်ကိုခါကိုမင်းဖတ်ထားတာမင်းခါကိုကိုဖတ်ထားတာလမ်းဟာသွားနေဖို့ပဲမျက်နာကိုလေတူးနေတာဘဝအရတာအလွမ်းအဆွေးမှာမင်းမျက်နာလည်းဖြစ်မယ်ကိုမျက်နာလည်းဖြစ်မယ်လေတဲ့သပင်တွေလွင့်နေတာလှတယ်လမ်းမော်တစ်နှစ်ပတ်လုံးသွားနေတာပဲလမ်းမော်တစ်နှစ်ပတ်လုံးလူတွေသေးနေကြတာပဲမတော်လို့မှမဖြစ်အချစ်မှမရောက်လို့မှမဖြစ်ပဲလမ်းတစ်လမ်းမှာအမည်မသိအုပ်ဘူးနောက်တနေရာမှာတစ်ချောက်ပဲနည်းနည်းလွန်လာတော့လမ်းတစ်ဖက်မှာစိမ့်လန်းသောလေကွင်းငါလဲစင့်ကြံခဲ့လို့မှမဖြစ်ပဲမတာဆယ်ကောက်လဲလူဟာဘယ်မှမရောက်ဘူးအသေးကွဲတယ်ဆိုတာကလည်းအသေးရှိခဲ့လို့ပါပဲအချစ်မှာအခြားဘာရှိရမှာလဲငါလဲမတာအိမ်ကမုံညင်းစိတ်ပမာပျောက်နေတာကိုဘဝထဲမှာမရှာအရေးထဲမှာမနာအနည်းဆုံးဖះကိုမဖူးလမ်းဟာယူခါနေတာပဲကိုအသက်ကြီးခဲ့ရင်ပင်လေတောင်တန်းနဲ့နေမျိုးလေးတစ်မျိုးမှာသွားနေမယ်ကိုအသက်မကြီးခဲ့ရင်လဲကိုဟာတပြားမှမလျော့ရန်ကုန်လမ်းပေါ်မှာပဲပေါ့လင်းနေမှလူနေတယ်ထင်အောင်မှားမိတယ်အမောင်တင်းမှလည်းငြိမ်ငြိမ်လေးကိုနေတယ်အစကတည်းကမရောက်ခဲ့ရင်ဘယ်တော့မှလည်းမရောက်ကိုလျှောက်နေတဲ့လမ်းထက်လူဟာပိုမရောက်အိမ်ပြန်လမ်းတစ်လျှောက်အားလုံးနောက်ကြလဲတယောက်ချင်းမှာမိသားစုတစုချင်းမှာခြေလမ်းညီညီစီလို့မြို့ပြင်ကအိမ်ထဲလေရင်မြန်တီထွင်နိုင်လဲအပြန်တန်းနိုင်ပဲပြန်လဲဝင်ရောက်ပျောက်ွယ်လို့မိုးကုံမှမုတ်တုံရောက်လာတဲ့စောင်းဦးရက်ကြွေတဲ့ကျွန်တော်တို့တဖွဲဖွဲလွဲသွားကြအောင်ရတယ်ဝေးကွာခြင်းကပိုးမြင်ရပြီးတူတကွရှိခြင်းကပိုးကြားရတယ်အမြင်ကြားခြားနာနေတာလေအချက်နဲ့ဘဝပဲမြင်သလောက်မကြားကြားသလောက်မမြင်ပြင်းပြတ်တဲ့တယ်ရန်ကုန်ငုံကြည့်ဖို့ရကို့မှာကြပြားပဲရှိရဲ့ချစ်ချင်းမြတ်တာကတော့မြေစမ်းကြည့်တတ်တော့ငေးမောကြည့်ရတယ်ဆိုင်းဝင်မြင့်